UAB with you on your journey of life. မင်္ဂလာပါရှင်ကျမလွန်သိန်းငယ်ဦးပါ 7 TV ရဲ့ 7PNU ပထမဆုံးတင်ဆက်ပေးခြင်းတဲ့သတင်းကတော့ဝန်ထမ်းတွေတင့်မြော်တဲ့လစာရဖို့အစိုးရကလုပ်ဝေးမယ်လို့တောင်ဆန်းစုကြည်ပြောဆိုတဲ့သတင်းဖြစ်ပါတယ်ဝန်ထမ်းတွေသင့်မြော်တဲ့လစာနဲ့ကောင်းမွန်တဲ့ခန်းစားခွင့်တွေရဖို့အစိုးရကအစွမ်းကုန်ဆောင်ရွက်ပေးသွားမယ်လို့နိုင်ငံတော်ရဲ့အတိုင်ပင်ခံပုဂ္ဂိုလ်ဒေါက်ဆန်းစုကြည်ကပြောကြားလိုက်ပါတယ်ဒီကနေ့ဇူလိုင်လ10ရက်ကနေပြည်တော် MICC2 ခန်းမမှာပြုလုပ်တဲ့မြန်မာနိုင်ငံနိုင်ငံဝန်ထမ်းပြည်ပြင်ပြောင်းလဲမှုဆိုင်ရာမဟာဗျူဟာစီမံချက်ထုတ်ပြန်ကြေညာတဲ့အခမ်းအနားရဲ့အဖွဲ့မိန့်ခွန်းမှာပြောကြားခဲ့တာဖြစ်ပါတယ်ပြည်သူဝန်ထမ်းတွေရဲ့လောက်ခလာစာနှုံထားတွေဟာတခြားနယ်ပယ်ကဝန်ထမ်းတွေနဲ့နှိုင်းယှဉ်ရင်နှိမ့်ချနေသေးတယ်ဆိုတာကိုသိရှိကြောင်းဒေါက်ဆန်းစုကြည်ကပြောကြားခဲ့ပါတယ်လစာတိုးမြင့်ရဲ့အတွက်ဝန်ထမ်းတွေမျှော်လင့်သလိုချက်ချင်းမဖြစ်နိုင်သေးပေမဲ့အစိုးရအနေနဲ့အခြားနည်းလမ်းတွေနဲ့ပံ့ပိုးပေးသွားမယ်လို့ဒေါက်ဆန်းစုကြည်ကပြောခဲ့ပါတယ်။တစ်ဖက်မှာလည်းဝန်ထမ်းလောကအတွင်းမှာအချင်းပြတ်ခြားစားမှုတွေကိုတိုက်ဖြတ်သွားမှာဖြစ်ပြီးတိုင်ကြားရေးနဲ့ဖော်ထုတ်ရေးရန်နေရာထိရောက်မှုရှိဖို့အဆင့်မြင့်ရာထူးရာခိုင်ရှိသူတွေရဲ့ပိုင်ဆိုင်မှုကိုထုတ်ဖော်ကြေညာဖို့ဒီပညာအသစ်တွေနဲ့အုပ်ချုပ်မှုဆိုင်ရာလုပ်ငန်းတွေကိုပံ့ပိုးဆောင်ရွက်ပြီးအခက်တိတရားလိုက်စားနိုင်မှုအခွင့်အလမ်းနှေးပေါအောင်ဆောင်ရွက်ဖို့အစီအစဉ်တွေလှုပ်ဆောင်သွားမယ်လို့ဒေါက်ဆန်းစုကြည်ကပြောပါတယ်မြန်မာနိုင်ငံနိုင်ငံဝန်ထမ်းပြည်ပြင်ပြောင်းလဲမှုဆိုင်ရာမဟာဗျူဟာစီမံချက်ကို2016ခုနှစ်ကစတင်ရေးဆွဲခဲ့တာဖြစ်ပြီးအဲဒီစီမံချက်ထဲမှာနိုင်ငံဝန်ထမ်းအခမ်းအနားခက်မီဖွံ့ဖြိုးတိုးတက်ရေးစွမ်းဆောင်ရည်ပြည့်ဝရေးပွင့်လင်းမြင်သာမှုရှိရေးနဲ့အားလုံးပါဝင်ဆောင်ရွက်နိုင်ရေးအတွက်ရေးဆွဲထားတယ်လို့ဖော်ပြထားပါတယ်။နောက်ထပ်တင်ဆက်ပေးခြင်းတဲ့သတင်းကတော့ရန်ကုန်မြို့သစီမံကိန်းရဲ့လုပ်ငန်းစဉ်တွေကိုလွှတ်တော်ရေးဘော်အစည်းအဝေးမှာတင်ပြဆွဲတဲ့သတင်းဖြစ်ပါတယ်။ရန်ကုန်မြို့သစီမံကိန်းနဲ့ပတ်သက်ပြီးဆောင်ရွက်မဲ့လုပ်ငန်းစဉ်၅ခုကိုဒီကနေ့ဇူလိုင်လ10ရက်မှာကျင်းပတဲ့ရန်ကုန်တိုင်းဒေသကြီးအရေးပေါ်အစည်းအဝေးကိုတင်ပြလိုက်တယ်လို့သိရပါတယ်။မြို့သစီမံကိန်းရဲ့လုပ်ငန်းစဉ်တွေကိုရန်ကုန်တိုင်းဒေသကြီးလျှက်စစ်စက်မှုလက်မှုနဲ့လက်မှတ်ဆက်သွယ်ရေးဝန်ကြီးဒေါ်နီလာကျော်ကလွှတ်တော်ကိုရှင်းလင်းတင်ပြခဲ့တာပါ။အဲ့ဒီလုပ်ငန်းစဉ်တွေမှာတော့ရန်ကုန်မြို့တော်ကိုတိုးချဲ့တည်ဆောက်ဖို့လိုအပ်လာမှုတွေ၊ရန်ကုန်မြို့တော်တိုးချဲ့တည်ဆောက်ဖို့ရခိုင်အစိုးရရဲ့ဆောင်ရွက်ခဲ့မှုတွေ၊လက်ရှိရန်ကုန်မြို့သစ်တည်ဆောက်မဲ့အစီအမံနဲ့ပြင်ဆင်ဖွဲ့စည်းမှုတွေလုပ်ငန်းဆောင်ရွက်မှုပုံစံပြန်လည်ပြင်ဆင်ရတဲ့အကြောင်းရင်းတွေငွေကြေးရင်းနှီးမြှုပ်နှံမှုနဲ့အခြေခံအဆောက်အအုံဆိုင်ရာစီမံခန့်ခွဲမှုတွေပါဝင်ပါတယ်။ရန်ကုန်မြို့သစ်စီမံကိန်းကိုရခိုင်အစိုးရတက်တမ်းမှအတည်ပြုခဲ့တာဖြစ်ပြီးကုမ္ပဏီ၃ခုနဲ့ဆောင်ရွက်ဖို့သဘောတူညီခဲ့တာဖြစ်ပါတယ်။လက်ရှိအစိုးရလက်ထက်မှာတော့အဲ့ဒီကုမ္ပဏီတွေနဲ့ညှိနှိုင်းပြီးသဘောတူညီမှုကိုဖျက်သိမ်းခဲ့ကစီမံကိန်းကိုအစိုးရကရာနှုန်းပြည့်ပါဝင်တဲ့ New Yangon Development Corporation ကိုဖွဲ့စည်းပြီးဆောင်ရွက်မှာဖြစ်တယ်လို့သိရပါတယ်။အဲ့ဒီအဖွဲ့ကရန်ကုန်မြို့သစ်စီမံကိန်းနဲ့ပတ်သက်ပြီးအမြင့်ဆုံးအာဏာပိုင်အဖွဲ့ဖြစ်တယ်လို့ဝန်ကြီးဒေါ်နီလာကျော်ကပြောပါတယ်။ရန်ကုန်မြို့သစ်စီမံကိန်းနဲ့ပတ်သက်ပြီးဝန်ကြီးရဲ့လွှတ်တော်မှာတင်ပြချက်တာမကလွှတ်တော်ကိုယ်စားလှယ်တွေကိုပါလွှတ်တော်မှာဆွေးနွေးခွင့်ပြုဖို့စိတ်ကြီးခနောင်တို့မျိုးနယ်ကတိုင်းဒေသကြီးလွှတ်တော်ကိုယ်စားလှယ်ဒေါ်စန္ဒမင်းကလွှတ်တော်ကိုတင်ပြခဲ့ပါတယ်။ရန်ကုန်မြို့သစ်စီမံကိန်းကိုကြီးမြင့်နိုင်တစ်ဖက်ကကြီးမြင့်နိုင်မျိုးနယ်စိတ်ကြီးခနောင်တို့မျိုးနယ်တွန်တေးမျိုးနယ်တွေမှာရှိတဲ့မြေအေက3000ကျော်မှာဆောင်ရွက်ဖို့ရထားတယ်လို့သိရပါတယ်။နောက်ထပ်တင်ဆက်ပေးခြင်းတဲ့သတင်းကတော့ကုလအထူးကိုယ်စားလှယ်နဲ့ပုံမှန်66ခါကြီးပြင်ဆင်ရေးလှုပ်ရှားသူတွေတွေ့ဆုံဆွေးနွေးတဲ့တွင်ဖြစ်ပါတယ်။မြန်မာနိုင်ငံကိုရောက်ရှိနေတဲ့ကုလသမဂ္ဂရဲ့မြန်မာနိုင်ငံဆိုင်ရာလူ့အခွင့်ရေးအထူးကိုယ်စားလှယ် Miss Yan Hilia ဒီကနေ့ဇူလိုင်လ10ရက်နေ့နေ့လယ်ပိုင်းကဆက်သွယ်ရေးဥပဒေပုံမှန်66ခါကြီးပြင်ဆင်ရေးအတွက်လှုပ်ရှားနေသူတွေနဲ့တွေ့ဆုံခဲ့တယ်လို့သတင်းရရှိပါတယ်။ Miss Yan Hilia ဆက်သွယ်ရေးဥပဒေပြင်ဆင်ရေးနဲ့ပုံမှန်66ခါကြီးဖျက်သိမ်းရေးလှုပ်ရှားမှုပူးပေါင်းအဖွဲ့နဲ့ဒီကနေ့နေ့လယ်ပိုင်းက UNDP ရုံးမှာတွေ့ဆုံခဲ့တယ်လို့သိရပါတယ်။အဲ့ဒီတွေ့ဆုံမှုဟာတနင်္လာနေ့ပါကြာမြင့်ခဲ့ပြီးဆက်သွယ်ရေးဥပဒေပုံမှန်66ကာကြီးနဲ့ပတ်သက်ပြီးစိုးရိမ်နေရတာတွေကိုပြောပြဖြစ်ခဲ့တယ်လို့တွေ့ဆုံပွဲမှာပါဝင်တဲ့66ကာကြီးပြင်ဆင်ရေးလှုပ်ရှားနေသူတဦးဖြစ်တဲ့ကိုဆောင်ခါကပြောပါတယ်။မစ်ယန်ဟီလီနဲ့တွေ့ဆုံမှုမှာဆက်သွယ်ရေးဥပဒေပြင်ဆင်ရေးနဲ့ပုံမှန်66ကာကြီးဖျက်သိမ်းရေးလှုပ်ရှားမှုပူးပေါင်းအဖွဲ့ကအဖွဲ့ဝင်9ဦးတက်ရောက်ခဲ့တယ်လို့သိရပါတယ်။အဲ့ဒီအဖွဲ့ကိုအရက်ဘတ်အဖွဲ့အစည်းပေါင်း22ဖွဲ့နဲ့ဖွဲ့စည်းထားတာဖြစ်ပါတယ်။ဆက်သွယ်ရေးဥပဒေမှာပါတဲ့ပုံမှန်66ကာကြီးနဲ့သတင်းမီဒီယာသမားအချို့ကိုတရားစွဲဆိုမှုတွေရှိခဲ့ပြီးအဲ့ဒီပုံမှန်ကိုပြင်ဆင်ပေးဖို့တောင်းဆိုမှုတွေလည်းရှိနေပါတယ်။ပြီးခဲ့တဲ့ရက်ပိုင်းကတော့ဆက်သွယ်ရေးဥပဒေပုံမှန်66ကာကြီးကိုပြင်ဆင်ထားတဲ့ဥပဒေမူကြမ်းကိုအများပြည်သူလေ့လာနိုင်ဖို့ပြည်ထောင်စုလွှတ်တော် website မှာဖော်ပြထားခဲ့ပါတယ်။နောက်ထပ်တင်ဆက်ပေးခြင်းတဲ့သတင်းတစ်ပုဒ်ကတော့ရန်ကုန်တိုင်းနယ်လုံးဝင်ကြီးအစ်စ်ကိုလွှတ်တော်အတီးပြုဆွေးနွေးတဲ့တွင်ဖြစ်ပါတယ်။ရန်ကုန်တိုင်းဒေသကြီးအစိုးရအဖွဲ့လုံခြုံရေးနဲ့နယ်စပ်ရေးရာဝင်ကြီးအစ်စ်ကိုဒီကနေ့ဇူလိုင်လ10ရက်မှာကျင်းပတဲ့ရန်ကုန်တိုင်းဒေသကြီးလွှတ်တော်အရေးပေါ်အစည်းအဝေးမှာအတီးပြုလိုက်ပါတယ်။ဒီကနေ့ကျင်းပတဲ့လွှတ်တော်မှာဘုံမူကြီးအောင်စိုးမိုးကိုနယ်လုံးဝင်ကြီးအဖြစ်တာဝန်ပေးအပ်ဖို့လွှတ်တော်မှာအမည်စင်းရင်တင်သွင်းပြီးလွှတ်တော်ရဲ့အတီးပြုချက်ကိုရယူခဲ့တာဖြစ်ပါတယ်။
ပုံမှုကြီးအောင်ဆိုးမှုကဒီကနေ့အချိန်ပါတဲ့လွှတ်တော်မှာခရီးသက်စာပြုလက်မှတ်ရေးထိုးခဲ့တာဖြစ်ပါတယ်။လုံခြုံရေးနဲ့အနေဆက်ရေးရာဝန်ကြီးပုံမှုကြီးတင်အောင်ထွန်းနေရာမှာပုံမှုကြီးအောင်ဆိုးမှုကိုအစားထိုးခန့်အပ်လိုက်တာဖြစ်ပါတယ်။နောက်ဆုံးတင်ဆက်ပေးခြင်းတဲ့တွင်ကတော့တိဘက်မှာမိုးတက်တဲ့ထဏန်ရွာ300ကအဆောက်အအုံတစ်ခုပြိုကျဆဲတဲ့သတင်းဖြစ်ပါတယ်။တရုတ်ပိုင်းတိဘက်ဒေသမှာမိုးတက်တဲ့ထဏန်ရွာ300နဲ့ဆက်ဆက်ပြီးအဆောက်အအုံတစ်ခုပြိုကျသွားခဲ့တယ်လို့သိရပါတယ်။တိဘက်ကိုပိုင်းအုတ်ချုံခွင့်ရဒေသရဲ့အနောက်တောင်ဘက်ကျွန်းတာအရက်မှာပြီးခဲ့တဲ့သတင်းပတ်ကအခုလိုဖြစ်ရပေါ်ပေါက်ခဲ့တာပါ။နေထိုင်သူအလုံးကိုအဆောက်အအုံအပြီးတိုင်းပြိုကျမသွားခင်ဖေးလွရရွှေပြောင်းပေးနိုင်ခဲ့တာကြောင့်အသေးပြောက်မရှိခဲ့ဘူးလို့တရုတ်မီဒီယာတွေကဖော်ပြကြပါတယ်။ဒေတာရင်းကိုဖျက်ဆီးစီးစင်းနဲ့ဇီဂျူမြေရေရှန်ခဲရကအဆောက်အုံရဲ့အောက်ခြေဖောင်ဒေးရှင်းမှာရေတိုက်စားမှုတွေဖြစ်ပွားပြီးပြိုကျခဲ့တယ်လို့တာဝန်ရှိသူတွေကပြောပါရယ်။ဒါအပြင်မြေကမ်းပေးမှာရပ်ထားတဲ့ထရက်ကားတစ်စီးလည်းကမ်းပြိုချိန်မှာမြစ်ထဲကျပြီးမျောပါသွားခဲ့ပါသေးတယ်။ဒီဘက်မှာကျွန်းလာကစပြီးနေ့စဉ်ရက်ဆက်လို့မိုးသက်ထန်နေခဲ့တာဖြစ်ပါရယ်။ရာသီဥတုဆိုးရွားမှုကြောင့်ဒေတာရင်းမှာဆက်သွယ်ထားတဲ့တံတား24စင်းလောက်ထိခိုက်ပျက်စီးမှုတွေဖြစ်ပေါ်ခဲ့တယ်လို့လည်းသိရပါရယ်။70 TV ရဲ့ည9နာရီသတင်းတွေကိုညစဉ်တင်ဆက်ပေးသွားမှာဖြစ်ပါတယ်ရှင်။အောင်မြင်မှုအလေးရောက်နေတဲ့တွား UAB UAB with you on your journey of life.